သာသနာတော်နှစ်2558နှစ်ကောဇာတက္ကရာ1386ခုနှစ်တော်သရင်လပိကျော်9ရက်2014ခုနှစ်စက်တင်ဘာလ18ရက်မန္တလေးတိုင်းဒေသကြီးချာရသာဇံမြို့နယ်82လမ်း19 30လမ်းကြားဓမ္မမန္တအတွင်းဝယ်တတိယအကြိမ်မြောက်ဆင်းရဲခြင်းပါပြုလုပ်အပ်သည့်ဖျားသုံးစုမြတ်စွာဘုရားဗုဒ္ဓပူဇနီယပွဲတော်အကျိုးဓမ္မသဖြင့်အခမ်းအနား၌မန္တလေးမြို့ကွယ်လွန်သူကျေးဇူးရှင်ဖခင်ကြီးဥယုံစိန်အာရီချူရည်စူး၍ဇနီးတော်ခြားခြားနှင့်သာသမီများစိန်ရတအထည်ဆိုင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောလူနှင့်စကားတတိထားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပါလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုချက်တိထဝေငါးသွဲအစုအလုံးခဲရင်တော်မူလို့ကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြိုးကုပ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမညင်းတို့ကတောဘဝတဏကျိန်ဖန်များစွာရောက်တော်မူကြရရှာလေပြီမဟာကရုဏီကတတတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းလူနဲ့စကားတတိထားစကားပြောလို့ရှိရင်စကားကောင်းတိုင်းစကားကောင်းမဖြစ်ဘူးတဲ့ကောင်းတဲ့စကားပြောပြီးမဲ့လို့မကောင်းတဲ့စကားဖြစ်သွားတတ်သေးတယ်ဒါကြောင့်မို့စကားပြောပြီးဆိုတဲ့အခါသို့မဟုတ်တရားဟောပြီးဆိုတဲ့အခါပုဂ္ဂိုလ်ရွေးချယ်ပြီးတော့ပြောလူတိုင်းကိုပြောတဲ့စကားကောင်းဟာစကားကောင်းမဖြစ်ဘူးလို့မြတ်စွာဘုရားတတိပေးဆုံးမတဲ့အနေနဲ့သုတ်တန်တစ်ခုကိုဟောကြားထားတာရှိတယ်ပေါ့အဲ့ဒီသုတ်တန်ကိုဒုက္ခထာသုတ်တန်လို့စကားကောင်းမဖြစ်ဘူးလို့ကောင်းတဲ့စကားပင်ဖြစ်စေကမူပုဂ္ဂိုလ်နဲ့အဝင်ခွင်ကြမဖြစ်ဘူးဆိုရင်စကားကောင်းမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လူရဲ့အခြေအနေကိုကြည့်ပြီးတော့စကားကောင်းတော်မှပုဂ္ဂိုလ်နဲ့လိုက်အောင်နားထောင်သူနဲ့လိုက်အောင်ပြောနိုင်မှစကားကောင်းလို့
ဒီလိုသတ်မှတ်ထားဒါလည်းလူလောကမှာနေစဉ်နဲ့ပြောဆိုဆက်ဆံနေကြတော့မိမိပြောတဲ့စကားရဲ့အောင်မြင်မှုထိရောက်မှုအကျိုးသက်ရောက်မှုရှိအောင်ဘယ်လိုစကားမျိုးကိုဘယ်လိုပုဂ္ဂိုလ်ကြဘယ်လိုစကားမျိုးကိုပြောသင့်တယ်ဆိုတာမှတ်သားသင့်တာပေါ့လောကလူတွေဟာတဦးနဲ့တဦးဆက်ဆံတဲ့အခါမှာအပြောနဲ့ဆက်ဆံကြရတာများအဲ့တော့အပြောနဲ့ဆက်ဆံကြရတဲ့အခါမှာမြတ်စွာဘုရားကအပြောနဲ့ပတ်သက်ပြီးတော့လည်းပဲစီကံချက်ထားဖို့ဆိုတာသွန်သင်ဆုံးမဩဝါဒပေးထားတာရှိတယ်မြတ်စွာဘုရားကိုကိုးကွယ်တယ်ဆိုတာဘုရားသွန်သင်ဆုံးမချက်တွေကိုရရှိဖို့အတွက်ကိုးကွယ်ရမြတ်စွာဘုရားရဲ့ချီးမြှင့်မဆာမှုကိုခံယူလို့၍ကိုးကွယ်ကြတာမဟုတ်ဘူးတကုရှင်ရဲ့ချီးမြှင့်မဆာမှုကိုခံယူလို့၍ကိုးကွယ်တာမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမပြောတဲ့နာနဲ့မပြောတဲ့နာခွဲခြားသိဖို့အတွက်မြတ်စွာဘုရားကိုကိုးကွယ်ကြအဲ့တော့စကားအရာနဲ့ပတ်သက်လာလို့ရှိရင်အင်မတန်မှအရေးကြီးတယ်စကားပြောပြီးဆိုလို့ရှိရင်မာနကိုပြောဖို့လိုတယ်ဟုတ်တာကိုပြောဖို့လိုတယ်ပြောတဲ့အခါမှာလည်းပဲအချိန်ကိုက်ပြောဖို့လိုတယ်တင့်တော်တဲ့အချိန်မှပြောဖို့လိုတယ်မတင့်တော်တဲ့အချိန်မှမပြောသင့်ဘူးပြောတဲ့ဆိုတဲ့အချိန်မှလည်းယဉ်ကျေးသိမ်မွေ့စွာပြောဖို့လိုတယ်ဒေါသနဲ့မပြောသင့်ဘူးရိုင်းဆိုင်စွာမပြောသင့်ဘူးဆိုတဲ့မြတ်စွာဘုရားရဲ့ဆုံးမတဲ့အချက်တွေဟာလူချင်းဆက်ဆံတဲ့အခါမှာအမြဲတမ်းအရေးပါတယ်လို့ပြောမိသားစုအတွင်းမှာတောင်မှမိဘနဲ့သားသမီးညီကိုမောင်နှမအချင်းချင်းမိတ်ဆွေတင်ကအချင်းချင်းအပြောမတတ်အဆိုမတတ်ဘူးဆိုလို့ရှိရင်လူမုန်းခံရတတ်တယ်ပေါ့ဒါကြောင့်မို့ပြောတတ်ဆိုတတ်ဖို့လိမ္မာရေးချရှိဖို့တဦးနဲ့တဦးဆက်သွယ်တဲ့အခါမှာအပြောဆိုနဲ့ဆက်သွယ်ရတာဖြစ်သောကြောင့်မြတ်စွာဘုရားရဲ့အဆုံးအမကိုသိရှိပြီးလို့ရှိရင်စကားအရာမှာလိမ္မာရေးချရှိသူဆိုတဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားအထောက်ကြရတာဖြစ်တယ်မပြောတဲ့စကားလို့ဆိုတာကိုမြတ်စွာဘုရားကမမှန်မကန်တဲ့အကြောင်းအရာတွေမပြောသင့်ဘူးမှန်ကန်တဲ့အကြောင်းအရာကိုသာပြောသင့်တယ်ဒါကတစ်ချက်တုံးနဲ့တူကွဲသွားအောင်မတက်အောင်ဂုံးတိုက်တဲ့စကားမျိုးတွေကိုမပြောသင့်ဘူးအချင်းချင်းညီညွတ်သွားအောင်စီလုံးသွားအောင်မပြောသင့်တယ်ဒါကတစ်ခုကြမ်းတမ်းရိုင်းပြတဲ့စကားမျိုးကိုမသုံးသင့်ဘူးယဉ်ကျေးသိမ်မွေ့စွာတစ်ဖက်သားနဝင်ချိုတဲ့စကားမျိုးကိုသာလိမ္မာယဉ်ကျေးစွာပြောသင့်တယ်ဒါဟာတစ်ခုစကားပြောပြီဆိုရင်ကောင်းကျိုးချမ်းသာအကျိုးစီးပွားကိုဖြတ်လို့ဖြည့်ဆည်းဖြစ်တဲ့စကားမျိုးကိုမပြောသင့်ဘူးတဲ့အကျိုးပြုတဲ့စကားမျိုးကိုသာပြောသင့်တယ်ဟောဒါဟာတစ်ခုစကားအရာရှောင်တဲ့နာနဲ့ဆောင်းတဲ့နာဆိုပြီးတော့ရသော်ဗျာဒီလိုခွဲခြားပြီးတော့ဟောထားတာရှိအဲ့ဒီခွဲခြားဟောထားချက်အတိုင်းလည်းပဲရှောင်တဲ့နာကိုရှောင်ပြီးတော့လှုပ်တဲ့နာကိုလှုပ်ဖို့အရေးကြီးတယ်လူဘဝလူလောကရောက်လာတဲ့အခါအသိဉာဏ်နဲ့နေထိုင်တဲ့လူသားဖြစ်ဖို့အရေးကြီးအမတ်တမဲ့နေထိုင်ခြင်းအဖြစ်အသိဉာဏ်ကင်းမဲ့စွာပြောဆိုခြင်းအဖြစ်မိမိပြောတဲ့စကားဟာထိရောက်မှုမရှိဘူးအကျိုးသက်ရောက်မှုကောင်းတဲ့အကျိုးသက်ရောက်မှုမရှိဘူးဆိုတာမျိုးဖြစ်နိုင်တယ်ဒါကြောင့်မို့ဒီကနေ့ဟောမယ့်မြတ်စွာဘုရားရဲ့လူနဲ့စကားတတိထားဆိုတာဒီသုတ်တံမှာပါတဲ့ဆုံးမသွန်သင်ချက်လေးတွေဟာအင်မတန်မှမှတ်သားစရာကောင်းတယ်နောက်တစ်ခုကျတော့စကားကောင်းမယ်ဖြစ်စေကမူလိုက်နာကျင့်သုံးတဲ့စကားလုံးနဲ့လိုက်နာကျင့်သုံးမှုမပြုတဲ့စကားဆိုပြီးတော့နှစ်ခုရှိသေးတယ်ဆရာမိဘတွေကမိမိတို့ရဲ့တပည့်သားသမီးတွေကိုဆုံးမဩဝါဒပေးကြတယ်လမ်းညွှန်မှုပြုကြအဲ့ဒီလိုလမ်းညွှန်မှုပြုတဲ့အခါမှာလိုက်နာသူရှိတယ်လို့မလိုက်နာသူလည်းရှိတယ်
လိုက်နာလို့ရှိရင်ကောင်းကျိုးချမ်းသာတွေရပြီးတော့မလိုက်နာဘူးဆိုရင်အကျိုးဖြစ်ထွန်းမှုရှိမှာမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမလည်းထို့တူပဲမြတ်စွာဘုရားကတော့တရားတွေရဲ့အကျိုးကိုလိုလားလို့အကျိုးရှိရာအကျိုးရှိကြောင်းအဆုံးအမဩဝါဒကိုဟောကြားဆုံးမတော်မူခဲ့တာဖြစ်တယ်သို့တော်ဘုရားအဆုံးအမကိုလိုက်နာတဲ့ပုဂ္ဂိုလ်ရှိတယ်လို့မလိုက်နာတဲ့ပုဂ္ဂိုလ်လည်းရှိတယ်လိုက်နာတဲ့ပုဂ္ဂိုလ်မှာကောင်းကျိုးချမ်းသာတွေရပြီးမလိုက်နာတဲ့ပုဂ္ဂိုလ်ကျတော့ကောင်းကျိုးချမ်းသာတွေမရဘူးတဲ့အဲ့တော့ဘုန်းကြီးတို့တွေကမြတ်စွာဘုရားအဆုံးအမကိုတို့တွေလိုက်နာမယ်ဆိုတဲ့ခံယူချက်ထားဖို့လိုတယ်အဲ့ဒါလို့ခံယူချက်မထားရင်ဘလောက်တန်ဖိုးရှိတဲ့စကားပဲဖြစ်ဖြစ်လိုက်နာကျင့်သုံးမှုမပြုဘူးဆိုရင်ကျိုးသက်ရောက်မှုကမဖြစ်နိုင်သည့်အတွက်ကြောင့်ဒီစကားရဲ့ထိရောက်မှုကလည်းမရှိတော့ဘူးအဲ့ဒါကိုမြတ်စွာဘုရားကတတိပေးတဲ့အနေနဲ့ဆုံးမထားတဲ့ဒေသနာတော်ကတော့ဘာလို့ဆိုယထာပိရုစီရံပုပ္ပံဝဏဝန္တံအခန္ဓကံဧဝံသူဝတိတာဝါစာအဖလာဟောတိအကုပ္ပတောဆိုတဲ့စကားလုံးလေးရှိစကားကဘလောက်ကောင်းထိုစကားအဆုံးအမတိုင်းလိုက်နာကျင့်သုံးမှုမပြုဘူးဆိုလို့ရှိရင်အကျိုးမရှိဘူးတဲ့အဲစကားကောင်းတဲ့စကားပဲဖြစ်ဖြစ်အကျိုးမရှိဘူးတဲ့ဘာနဲ့ဥပမာတူတော့ဆိုရင်အစင်းသာလှပြီးတော့အနတ်မရှိတဲ့ပန်းကိုပန်ရတဲ့ပုဂ္ဂိုလ်တူဟာပန်းရဲ့အလှကိုတော့ကြည့်ရမှာဖြစ်တော်လဲပဲမွေးကြိုင်တဲ့အနတ်ဆိုတာ तू ရမှာမဟုတ်ဘူးဟောပြည့်စုံတဲ့အနေအထားမျိုး तू မရဘူးအစင်းလေးတော့လှပါရဲ့အနတ်ကမကောင်းဘူးကောင်းမြတ်တဲ့အနတ်မရဘူးဆိုတာလိုပဲဆုံးမတဲ့စကားကိုမလိုက်နာဘူးဆိုတဲ့ဟာအနတ်မရှိတဲ့ပန်းကြီးကိုပန်ထားရတယ်လို့ပဲဖြစ်မယ်စကားပဲအဖတ်တင်ပြီးတော့ကောင်းကျိုးချမ်းသာရနိုင်မှာမဟုတ်ဘူးလို့ဒီလိုဆိုလို့တော့အေးလိုက်နာကျင့်သုံးမှုဆိုမယ်ဆိုလို့ရှိရင်တော့ဘာနဲ့ဥပမာတူတော့ဆိုလို့ရှိရင်အစင်းလဲလှတယ်အနံ့လဲမွေးတယ်အဲ့ဒီအစင်းလှပြီးတော့အနံ့မွေးတဲ့ပန်းလေးကိုပန်ရမယ်ဆိုလို့ရှိရင်အစင်းလှခြင်းကြောင့်ကြည့်ရှုတဲ့ပုဂ္ဂိုလ်တိုင်းစက်တည်ရှိပြီးတော့အနံ့မွေးသည့်အတွက်ကြောင့်မိမိလည်းကောင်းတဲ့ယနံ့ကိုနမ်းရှုရတယ်ပတ်ဝန်းကျင်ကပုဂ္ဂိုလ်တွေလည်းကောင်းတဲ့ယနံ့ကိုနမ်းရှုရသည့်အတွက်စိတ်ချနှူးမှုတွေရကြတယ်နှစ်ဖက်နှစ်ဝအကျိုးရှိတယ်လို့နှစ်ဦးနှစ်ဝမှာအကျိုးရှိတယ်လို့ပဲဧဝံသူဝတိတဝါစာသဗ္ဗလာဟောတိကုပ္ပတောလိုက်နာကျင့်သုံးမယ်ဆိုရင်အလွန်တန်ဖိုးရှိတဲ့စကားတစ်ခုဟာကောင်းမြတ်တဲ့အကျိုးကျေးဇူးတွေကိုဖြစ်ပေါ်စေမှာပါအစင်းလည်းလှမယ်အနံ့လည်းမွေးတယ်ဆိုတဲ့ပန်းမျိုးပန်ရတယ်လို့ပဲလို့ဒီလိုမြတ်စွာဘုရားကတတိပေးဆုံးမထားတာရှိတယ်အဲ့ဒါကြောင့်မို့ဘုန်းကြီးတို့တွေဗုဒ္ဓဘာသာဝင်သူတော်စင်များဖြစ်ပြီးအားလျော်စွာမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးကြမှာဖြစ်တယ်မြန်မာစကားမှလည်းရှိတယ်လေးနဲ့တဲ့စကားတစ်ခုဟာအလေးနဲ့နားထောင်ဖို့လိုအပ်တယ်ပေါ့လေးနဲ့တဲ့စကားတစ်ခုဟာအလေးနဲ့နားမထောင်ဘူးဆိုလို့ရှိရင်ပေါ့ပြက်ပြက်ဖြစ်တယ်ဒါကြောင့်မို့ရှေးကမြန်မာစကားပုံထဲမှာပြောတာထောင်တန်တဲ့စကားရဲလင်ပေါ့ပြက်ဆိုတာမျိုးစကားတစ်ခုကထောင်တန်ပြီးတော့တန်ဖိုးရှိတဲ့စကားမျိုးပဲဖြစ်စေရဲသွမ်းသွေးလို့ရှိရင်ထိုစကားရဲ့တန်ဖိုးဟာရောကျသွားနိုင်တယ်ဒါကြောင့်မို့အလေးနဲ့မှတ်သားရမယ့်နေရာမှာအလေးနဲ့မှတ်သားဖို့လိုအပ်တယ်နောက်တစ်ခုကတော့ပြောကြသေးတယ်တကယ်ကိုတန်ဖိုးရှိတဲ့အရာတစ်ခုဟာတန်ဖိုးရှိတဲ့နေရာကိုအသုံးချမှသာလေတကယ်တန်ဖိုးဆိုတာတက်လာမှာဖြစ်တယ်ဂါထာပေးတေးဖြစ်တယ်နော်အမှန်တမ်းတန်ဖိုးရှိတဲ့ဂါထာတစ်ခုဟာလိုက်နာကျင့်သုံးလို့ကောင်းတဲ့ဂါထာတစ်ခုကိုသချင်းလုပ်ပြီးတော့ဆိုပြလိုက်လို့ရှိရင်တန်ဖိုးဟာရောကျသွားနိုင်တယ်ဒီလိုလဲဆိုတာရှိတယ်ပေါ့အေးဒါကြောင့်မို့စကားလို့ဆိုတဲ့အတိုင်းပဲဘလောက်ပဲကောင်းတဲ့စကားပဲဖြစ်ဖြစ်နားထောင်တဲ့ပုဂ္ဂိုလ်လိုက်နာတဲ့ပုဂ္ဂိုလ်နဲ့အဝင်ခွင်ကြဖြစ်ဖို့လိုအပ်တယ်ဒါကြောင့်မို့လူနဲ့စကားတတိထားဖို့လိုအပ်တယ်ပေါ့စကားပြောတိုင်းဟာကိုပြောတဲ့စကားဟာဘလောက်ကောင်းတဲ့စကားပဲဖြစ်ဖြစ်
ကိုပြောတဲ့စကားကိုနားထောင်နေတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာကြိုတင်ပြီးတော့သိထားသင့်တယ်ပေါ့အဲ့ဒါလို့မဟုတ်လို့ရှိရင်ကိုပြောတဲ့ထောင်တန်စကားတော့မဟုတ်သိမ့်ချီတန်တဲ့စကားတန်းချီတန်တဲ့စကားဟာပေါ့ပြက်ပြက်ဖြစ်သွားနိုင်တယ်ပေါ့အသုံးမဝင်ဖြစ်သွားအေးဒါကြောင့်မို့စကားပြောပြီးဆိုရင်လူတိုင်းဒီမြတ်စွာဘုရားရဲ့အဆုံးအမကိုတတိယပြီးဒီပုဂ္ဂိုလ်ကပြောတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ကမပြောတဲ့ပုဂ္ဂိုလ်လားမပြောတဲ့ပုဂ္ဂိုလ်ဆိုမပြောနဲ့တန်ဖိုးရှိတဲ့စကားတွေအလဟတဖြစ်မယ်ပြောတဲ့ပုဂ္ဂိုလ်ဆိုမှပြောမှသာလေကိုပြောတဲ့စကားရဲ့ထိရောက်မှုအကျိုးသက်ရောက်မှုဆိုတာဖြစ်ပေါ်လာမှာဖြစ်တယ်ဆိုတာအလေးနဲ့ထားပြီးတော့စဉ်းကျင်စဉ်းစားကြရအောင်ပေါ့ဒုက္ခထသုတ်တံမှာမြတ်စွာဘုရားကပုဂ္ဂိုလ်၅မျိုးကိုခွဲခြားပြီးတော့ဟောထားတာရှိတယ်ဒီနေရာမှာပုဂ္ဂိုလ်၅မျိုးခွဲခြားဟောတာဒီစัจจิဘက်ပုဂ္ဂိုလ်2ဦးကိုအတွဲလိုက်ပုဂ္ဂိုလ်10မျိုးကိုအတွဲလိုက်လုပ်တဲ့အခါကျတော့ပုဂ္ဂိုလ်5ဦး5မျိုးဖြစ်တယ်ပေါ့နံပါတ်1အတွဲကပါလဲလို့ဆိုရင်တရားတရားမရှိသူနဲ့တရားတရားရှိသူဒါကပထမနံပါတ်1အနေနဲ့တရားတရားရှိတဲ့ပုဂ္ဂိုလ်ကတရားတရားမရှိတဲ့ပုဂ္ဂိုလ်ရဲ့တရားတရားရှိတဲ့ပုဂ္ဂိုလ်ရဲ့ဒီပုဂ္ဂိုလ်နှမျိုးဟာခွဲခြားထားကိုပြောမဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာသိတာအဲ့တော့ဒီနေရာမှာတရားတရားလို့ဆိုတာဘယ်လိုဟာကိုခေါ်တာတော့ဆိုတရားတရားဆိုဒီမှာကောင်းတဲ့ဘက်ကိုစိတ်ဝင်စားတယ်ကောင်းတဲ့အရာကိုလှုပ်ချင်ကိုင်ချင်စိတ်ရှိတယ်ကုသိုလ်ရေးရာစိတ်ဝင်စားတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတရားတရားရှိတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလိုတာတရားတရားမရှိတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒီအခြေအနေမျိုးမရှိဘူးစိတ်ကြည်လင်ခြင်းမရှိဘူးယုံကြည်မှုမရှိဘူးဒါတွေကိုအလေးနဲ့မထားဘူးမစဉ်းစားဘူးဆိုတဲ့ပုဂ္ဂိုလ်ကတူဒီကိစ္စအလေးနဲ့ထားတယ်စဉ်းစားတယ်တန်ဖိုးထားတယ်ဆိုတဲ့ပုဂ္ဂိုလ်ကတစ်မျိုးအဲ့ဒီပုဂ္ဂိုလ်2မျိုးကိုရှေးဥစွာမှတ်သားထားရဒီပုဂ္ဂိုလ်ဟာကောင်းတဲ့ဘက်ကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်လားကုသိုလ်ရေးရစိတ်ဝင်စားတဲ့ပုဂ္ဂိုလ်လားကုသိုလ်ရေးရစိတ်မဝင်စားတဲ့ပုဂ္ဂိုလ်လားလို့ဆိုတာဒီနှစ်ခုကိုခွဲခြားပြီးတော့ဒီနှစ်ဦးကိုခွဲခြားသိထားဖို့လို့ဒါကနံပါတ်1နံပါတ်2ကျတော့လောကမှာပုဂ္ဂိုလ်တွေအတူနဲ့တူမတူတော့ဒုတ်တိလကိုချင်းတိလမရှိတဲ့ပုဂ္ဂိုလ်ကတစ်မျိုးရှိတယ်အကျင့်စာရိတ္တမကောင်းဘူးကိုချင်းတိလမရှိဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးကတူနောက်သူနဲ့ဆန့်ကျင်မဲ့နောက်တူကကိုချင်းတိလနဲ့ပြည့်စုံတယ်တိလဝန္တပုဂ္ဂိုလ်အဲ့တော့အဲ့ဒီပုဂ္ဂိုလ်2ဦးလည်းဓာတ်နုထားပြီးစကားပြောလို့မရဘူးကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ကတူကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်ကတူအဲ့ဒီပုဂ္ဂိုလ်2ဦးကိုစကားတစ်ခုတည်းနဲ့ဓာတ်နုထားပြီးတော့ပြောလို့မရဘူးတဲ့ဒါကြောင့်မလို့ဒီပုဂ္ဂိုလ်2ဦးကိုလည်းအလေးနဲ့ထားပြီးတော့စဉ်းကျင်စဉ်းစားရမယ်ဒီပုဂ္ဂိုလ်ဟာကိုချင်းသီလရှိတဲ့ပုဂ္ဂိုလ်လားသို့မဟုတ်ကိုချင်းသီလမရှိတဲ့ပုဂ္ဂိုလ်လား morality ဆိုတဲ့ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ကိုချင်းတရားမကောင်းတဲ့ immoral ဆိုတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်မျိုးခွဲခြားမှတ်သားပြီးတော့မိမိပြောတဲ့စကားတစ်ခုဟာဝေဖန်ဆန်းစစ်ပြီးတော့မှပြောတဲ့ပုဂ္ဂိုလ်မှာပြောရမယ်လို့ဒီလိုဆိုလိုတယ်နောက်နံပါတ်3ခွဲခြားချက်ကြတော့ဘာတော့အပ္ပတုတ္တနဲ့ဘောဓုတ္တလူဆိုတာတချို့ပုဂ္ဂိုလ်တွေကဓမ္မရေးရနဲ့ပတ်သက်ပြီးတော့လုံးဝလေ့လာလိုက်စားမှုမရှိဘူးအသိဉာဏ်ကင်းတယ်တရားဓမ္မနဲ့ပတ်သက်ပြီးတော့လေ့လာတာမရှိဘူးမှတ်သားထားတာမရှိဘူးနာယူထားတာမရှိဘူးဒီပြင်ဘက်မှာဘောဓုတ္တရှိခြင်းရှိမယ်တရားဓမ္မနဲ့ပတ်သက်လာလို့ရှိရင်လုံးဝဘောဓုတ္တမရှိတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်
နောက်တစ်ဖက်ကကြည့်လိုက်လို့ရှိရင်ဘ ਹੁ တုတ္တတရားတစ်ပါးနဲ့ပတ်သက်လာလို့ရှိရင်ဇာဝနာဝမှတ်မှတ်ရရလေ့လာဆင်ခြင်သုံးသပ်ထားတဲ့အသိပညာကျွယ်ဝတဲ့ဘ ਹੁ တုတ္တကျွယ်ဝတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်အဲ့တော့တုတ္တမရှိတဲ့ပုဂ္ဂိုလ်နဲ့တုတ္တရှိတဲ့ပုဂ္ဂိုလ်ဒီနှစ်ဦးကိုစကားတစ်မျိုးတည်းပြောလို့ရှိရင်ပုဂ္ဂိုလ်တူအတွက်စကားကောင်းဖြစ်ပေမဲ့လို့နောက်တူအတွက်စကားကောင်းဖြစ်ချင်မှဖြစ်မယ်ဒါကြောင့်မို့လို့ဒီပုဂ္ဂိုလ်နှစ်ဦးကိုလည်းခွဲခြားမှတ်သားပြီးတော့မှစကားကိုပြောရမှာဖြစ်တယ်ပေါ့ဒီလိုဆိုတာပေါ့နော်ဟောနောက်နံပါတ် 4ကျတော့ဘာလို့ဆိုရင်လူဆိုတာအပေကံရရောသူရှိတယ်လို့နှမျောတွန့်တိုသူလည်းရှိတာကိုရှိတာဘယ်သူကမှမတရားဘူးဆိုတဲ့လူမျိုးတွေလည်းရှိအဲ့ဒီလူမျိုးတွေကိုမစ္စရီလို့ခေါ်တယ်ကိုတယောက်တည်းကောင်းစားဖို့တခုတည်းပဲကြည့်မယ်နောက်ဆုံးမှကိုမိသားစုတဲ့တောင်မှပဲမိသားစုတောင်မတရားတဲ့ပုဂ္ဂိုလ်မျိုးရှိသေးတယ်အဲ့ဒီလိုမစ္စရီဆိုတဲ့နှမျောတွန့်တိုတဲ့ပုဂ္ဂိုလ်မျိုးကတူဟောနောက်တစ်ခုကျတော့စာကဝါဆွန့်လွတ်တတ်တယ် generosity ရက်ရောတယ်ပေးခြင်းကမ်းခြင်းနဲ့သူများအရေးကိုကြည့်တယ်ဟောနှမျောတွန့်တိုမှုမရှိဘူးဆိုတဲ့ပုဂ္ဂိုလ်မျိုးကတော့အဲ့တော့နှမျောသူနဲ့မနှမျောသူဒီပုဂ္ဂိုလ်နှစ်ဦးကိုလည်းပဲစကားတစ်မျိုးတည်းပြောယုံနဲ့ဒီစကားဟာစကားကောင်းမဖြစ်နိုင်ဘူးတဲ့ပုဂ္ဂိုလ်အလိုက်မှတ်သားထားဖို့လိုအပ်တယ်ကိုယ်စကားပြောတဲ့ပုဂ္ဂိုလ်တယောက်ဟာနှမျောတွန့်တိုတဲ့ပုဂ္ဂိုလ်လားသို့မဟုတ်စွန့်လွတ်အနစ်နာခံတတ်တဲ့ပုဂ္ဂိုလ်မျိုးလားဆိုတာကိုကြည့်ရမယ်အဲ့ဒါမှကြည့်ပြီးတော့မှစကားပြောရမယ်သူဆိုတာဟောနောက်တစ်ခုပြောမယ်ဆိုရင်နံပါတ် 5ကပုဂ္ဂိုလ်တို့ကဒုပညာအသိပညာမရှိတဲ့ပုဂ္ဂိုလ်မျိုးကတစ်မျိုးရှိတယ်ဘယ်ကိစ္စမှမဆိုဆင်ញင်စဉ်းစားတတ်မှုမရှိဘူးအသိပညာမရှိဘူးအဲ့ဒီအသိပညာလုံးဝမရှိတဲ့ဆင်ញင်တုံတရားကင်းမဲ့တဲ့ပုဂ္ဂိုလ်မျိုးကတစ်မျိုးနောက်တစ်ဦးကျတော့ပညာဝန္တအရာရာမှာဆင်ញင်စဉ်းစားပြီးတော့ခွဲခွဲခြားခြားသိတတ်တဲ့အသိပညာရှိတဲ့ပုဂ္ဂိုလ်ကတစ်မျိုးလို့အဲ့ဒီပုဂ္ဂိုလ်နှစ်မျိုးဟာလည်းပဲစကားတစ်မျိုးတည်းသူတို့နှစ်ဦးလုံးအတွက်အကျိုးဖြစ်မှာမဟုတ်ဘူးဒါကြောင့်မို့လို့ခွဲခြားပြီးတော့သိရမယ်လို့အစုလိုက်ကြတော့ပုဂ္ဂိုလ်5မျိုးတဦးစီခွဲလိုက်တဲ့အခါပုဂ္ဂိုလ်10မျိုးလို့ဒီလိုဆိုတာပေါ့နော်အဲ့တော့တရားတရားမရှိသူနဲ့တရားတရားရှိသူသီလမရှိသူနဲ့သီလရှိသူတုတ္တမရှိသူနဲ့တုတ္တများပြားသူနှမျောတွန့်တိုသူနဲ့အနှမျောမရှိသူပညာမဲ့သူနဲ့ပညာရှိသူလို့ဟောပုဂ္ဂိုလ်ဒီလိုခွဲခြားပြီးတော့ကြည့်ရအဲ့ဒါလို့လောကမှာလူတွေဟာအမျိုးမျိုးအစားအစာရှိနေတဲ့ထဲမှာနံပါတ်1ဆင်ញင်သုံးသပ်ရမှာငါပဲအမျိုးတည်းပါကလေးတရားတရားမရှိတဲ့အမျိုးလားတရားတရားရှိတဲ့လူမျိုးလားခွဲခြားသိဖို့ကိုချင်းသီလမရှိတဲ့လူလားကိုချင်းသီလရှိတဲ့လူလားတုတ္တခင်းမဲ့တဲ့ပုဂ္ဂိုလ်လားတုတ္တများပြားတဲ့ပုဂ္ဂိုလ်လားနှမျောတွန့်တိုတဲ့ပုဂ္ဂိုလ်လားရရောစွန့်လွတ်နိုင်တဲ့ပုဂ္ဂိုလ်မျိုးလားအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်လားအသိဉာဏ်ကျွယ်ဝတဲ့ပုဂ္ဂိုလ်လားဆိုတာကိုယ့်ကိုယ်ဆင်ញင်စဉ်းစားပြီးတော့မိမိကိုယ်တိုင်ကမကောင်းတာရှောင်ကောင်းတာကိုဆောင်ရမှာဖြစ်သည့်အတွက်ကြောင့်ကိုဖြစ်တဲ့ပုဂ္ဂိုလ်မျိုးကဘယ်လိုပုဂ္ဂိုလ်မျိုးလို့ဆိုနံပါတ်1ကိုငါသည်တရားတရားကင်းမဲ့သူမဖြစ်စေရ
တရားရှိသူသာဖြစ်စေရမည်ကိုယ်ကိုရှိဥစွာပြင်ရငါသည်တရားကင်းမဲ့သူမဖြစ်စေရတရားရှိသူသာဖြစ်စေနံပါတ် 2 ငါသည်ကိုချင်းသီလမရှိသူမဖြစ်စေရကိုချင်းသီလနဲ့ပြည့်ဝသူသာဖြစ်စေရမည်နောက်တစ်ခုကနံပါတ် 3 ကငါသည်ဘဟုတုတကင်းမဲ့သူမဖြစ်စေရဘဟုတုတကြွယ်ဝသူသာဖြစ်စေရမည်ငါမည်သည်နှမျောတွန့်တိုသူမဖြစ်စေရရေရောသူပိကန္တသူသာဖြစ်စေရမည်နံပါတ် 5 ကျတော့ငါသည်ပညာကင်းမဲ့သူမဖြစ်စေရပညာရှိသူသာဖြစ်စေရဒါကိုယ့်ကိုနံပါတ် 1 ပြင်ရကိုယ့်ကိုဆန်းစစ်ကြည့်ရငါပဲမျိုးစားလဲဆိုတာကိုကြိုတင်ပြီးတော့ဆန်းစစ်ရဆန်းစစ်ပြီးတဲ့အခါမှာကိုယ့်ကိုကောင်းတဲ့ပုဂ္ဂိုလ်ဖြစ်အောင်ကိုယ်ကိုယ်တိုင်ပြုပြင်ကြိုးစားဖို့လိုအပ်တယ်အဲ့ဒီပုဂ္ဂိုလ်ရဲ့အနေအထားတစ်ခုကိုစကားနဲ့စမ်းသပ်လို့ရပြောစကားတစ်ခုနဲ့စမ်းသပ်ပြီးတော့ကြည့်လို့ရပြောစကားကလည်းပဲဒီနေရာမှာ5 မျိုးခွဲခြားပြီးတော့မှတ်သားရပြောတဲ့စကားကစကား5 မျိုးရှိတယ်နံပါတ် 1 ကတတ္ထာကထာတရားနဲ့ပတ်သက်တဲ့စကားမျိုးတရားဆိုတာဘယ်လိုကောင်းတာဥပမာဆိုတော့မြတ်စွာဘုရားတရားနဲ့ပတ်သက်ပြီးဟောတာရှိတယ်တတ္တိတဝိတံပုရိသတ္တသစ္ထံလောကမှာပုဂ္ဂိုလ်တူတယောက်ရဲ့အမြတ်ဆုံးဥစ္စာဆိုတာတရားပဲတရားဟာအကောင်းဆုံးဥစ္စာနဲ့အလားတူတူတယ်လို့တရားကိုချီးမွမ်းပြီးတော့ဟောကြားတယ်မြတ်စွာဘုရားအာလဝကပိလူကြီးကမေးတဲ့အခါမှာကိန္တုဒဝိတံပုရိသတ္တသစ္ထံလောကကြီးမှာတဲ့ပုဂ္ဂိုလ်တူတယောက်ရဲ့အကောင်းမြတ်ဆုံးချီးမွမ်းတိုက်ဆုံးပစ္စည်းဥစ္စာဆိုတာဘာလဲလို့ဆိုတော့မြတ်စွာဘုရားကတရားပဲလို့ဖြေတယ်ဘာဖြစ်လို့တော့ဆိုတော့တရားရှိလို့ကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားလို့ကုသိုလ်ကောင်းမှုတွေလုပ်ပြီးဆိုရင်ဒီပုဂ္ဂိုလ်ဟာအတိုင်းအဆမရှိတဲ့ချမ်းသာကြွယ်ဝမှုကိုရရှိနိုင်တာကိုတဏှာမှာမဆင်းရဲတဲ့ပုဂ္ဂိုလ်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဟာတရားကိုအခြေခံပြီးတော့ရတာဒါကြောင့်မို့တရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတယ်ဒီလိုဟောတာနောက်တစ်ခါတရားဆိုတာမျိုးစေ့နဲ့တူတယ်တဲ့ဘယ်လိုမျိုးစေ့နဲ့တူတော့ဆိုမျိုးစေ့သည်အလုံး 2 ခုကိုလုပ်တယ်မျိုးစေ့လေးတစ်စီးကိုမြေကြီးပေါ်မှာချဆိုင်ကြည့်လိုက်လို့ရှိရင်အဲ့ဒီမျိုးစေ့လေးကအောက်ကိုအမြင့်ဆင်းတာတစ်ခုအပေါ်ကိုအညောက်ကလေးတက်လာတာတစ်ခုဟော 2 ခုရှိတယ်အမြင့်ဆင်းတာကတစ်ခုအပေါ်အညွန့်တက်တာတစ်ခု2 ခုရှိတယ်အဲ့ဒါလိုပဲတရားရှိတဲ့ပုဂ္ဂိုလ်ဟာကိုချင်းသီလကောင်းခြင်းဆိုတဲ့အမြင့်တွယ်မှုရဲ့သမထဝိပဿနာဆိုတဲ့အစစ်မြင့်တဲ့တရားကိုကျင့်ကြံကြိုးကိုအထောက်ခြင်းဆိုတဲ့အညွန့်ရဲ့ဟောဒီ 2 ခုတရားကဖြစ်ပေါ်စေတယ်တရားဖြစ်ပေါ်စေဒါကြောင့်မို့တရားဆိုတဲ့မျိုးစေ့တွေကသီလဆိုတဲ့အမြင့်ကလေးဆင်းလာပြီးတော့သမထဝိပဿနာဆိုတဲ့အညွန့်ကလေးတွေတက်လာတာတက်စီတာဒါကြောင့်မို့လို့တရားဟာမျိုးစေ့နဲ့တူတယ်လို့ရသော်ဗျာမတိဖို့သည်လို့ဆိုတဲ့အမတမကောင်းမြတ်တဲ့အရာသာရှိတဲ့ဓမ္မရတ္တကိုခံစားခြင်းလို့ရှိရင်တရားဆိုတဲ့မျိုးစေ့ကိုမိမိရင်ထဲမှာစိုက်ပျိုးရမှာဖြစ်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားကတတ္ထာဖိစံတရားဆိုတာမျိုးစေ့ပဲလို့ဟောတရားအကြောင်းကိုချီးမွမ်းပြီးတော့ဒီလိုဟောကြားနောက်တစ်ခုဆိုရင်မြတ်စွာဘုရားဟောတာတတ္တာဟထောမဟတနောတဲ့တရားတည်းဟူသောလက်ရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာကြွယ်ဝတယ်လူကျင်တယ်တန်းကျင်တယ်ပေးကျင်တယ်ကမ်းကျင်တယ်ဆိုတဲ့ရက်ရောတယ်ကြည်နူးတယ်ဆိုတဲ့ကံကံရိပ်ကျိုးယုံကြည်တယ်စိတ်ကြည်နူးတယ်ဆိုတဲ့ကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတယ်ဆိုတဲ့
တရားတရားဟာလက်နဲ့လားတရံတူတယ်လောကမှာလက်ရှိမှလိုချင်တာကောက်ယူလို့ရမှာဖြစ်တယ်လက်မပါတဲ့သူကကောက်ယူဖို့ခက်တယ်အေးတရားမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုပဲကုသိုလ်ကောင်းမှုတွေလှုပ်ရှားတွေတွေ့တရားမပါဘူးဆိုရင်ရှောင်သွားတာမလုပ်ဘူးလက်မပါတဲ့ပုဂ္ဂိုလ်ကလည်းတန်ဖိုးရှိတဲ့ယရနာတွေတွေ့ချင်တွေ့ပါစေကောက်မယူနိုင်ဘူးတဲ့ဒါကြောင့်မို့တရားဟာလက်နဲ့အလားတရံတူတယ်လို့ဟောမြတ်စွာဘုရားကတရားနဲ့ပတ်သက်ပြီးတော့ဒီလိုချီးမွမ်းစကားနဲ့ဟောကြားထားတာအများကြီးပဲရှိတယ်တရားဆိုတာသူဖြစ်ပေါ်လာပြီဆိုလို့ရှိရင်လူရဲ့စိတ်လေးကကြည်နူးလာဥပမာပါနဲ့တူတော့ဆိုလို့ရှိရင်ရှေးခေတ်တုန်းကစကြဝဠာမင်းနေခီးသွားလာတဲ့အခါခုခေတ်လိုရေတံဘူးတွေပါတယ်မရှိဘူးမရှိတော့မြစ်ချောင်းအင်းအိုင်ကရေနဲ့သွားရင်လာရင်အဲ့ဒီရေကိုတောက်တဲ့အခါရေတတ်မှုအတွက်မလုပ်ကြရေကိုခတ်ပြီးတော့စကြမင်းရဲ့လက်ထဲမှာရှိတဲ့တန်ဖိုးရှိတဲ့ဗရမ ्या ယရနာကိုရေထဲထည့်လိုက်လို့ရှိရင်အဲ့ဒီရေထဲမှာပါတဲ့အနယ်တွေဟာအလုံးထိုင်သွားတယ်ဗရမ ्या ရဲ့အစွမ်းကြောင့်ရေတွေအနယ်ထိုင်သွားတယ်တဲ့အဲ့ဒီကြတော့မှရေကြည်ရေတန့်ကိုရတရားတရားဟာလည်းပဲစကြမင်းရဲ့ဗရမ ्या နဲ့အလားတရံတူတယ်တဲ့လူရဲ့စိတ်ထဲမှာတရားပေါ်လိုက်တာနဲ့တပြိုင်တည်းနိဝရဏတရားဆိုတဲ့အညစ်အနောက်တွေဟာအနေထိုင်သွားတယ်။နော်လူရဲ့စိတ်ထဲမှာကြည်လင်စေတတ်တဲ့အရာကတရားနောက်ကျစေတတ်တဲ့အရာကနိဝရဏနိဝရဏဆိုတာဘာတွေတုံးလို့မေးလိုက်လို့ရှင်မျက်စိကမြင်ပြီးတော့အလှအပတွေခံစားခြင်းနာနားကသာယာဝယ်တွေနားထောင်ပြီးတော့ခံစားခြင်းနာနှာခေါင်းကမွေးကြိုင်တဲ့အနံ့တွေနမ်းရှူပြီးခံစားခြင်းနာလျှာကကောင်းတာတွေစားပြီးရတာခံခြင်းနာခန္ဓာကိုယ်ကထိတွေ့ပြီးတော့အရသာခံခြင်းနာလို့ဆိုတဲ့ကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့လိုချင်တောင့်တမှုဆန္ဒဖြစ်နေတဲ့ကာမိဆန္ဒလိုချင်မှုလောဘတွေလွှမ်းမိုးနေတဲ့အချိန်အဲ့ဒါဟာစိတ်ဟာညှဉ်းနှွမ်းနေတာပဲလို့ဆိုအဲ့ဒီကာမဂုဏ်အာယုန်ဒီဘောမှာလိုချင်တန်တဖြစ်နေတဲ့လောဘဆိုတဲ့အညစ်အကြေးကိုအနေထိုင်သွားအောင်ဘယ်သူကလုပ်လို့ရတော့ဆိုဟောဒီကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတဲ့တရားတရားလေးဝင်လာလိုက်တာနဲ့တပြိုင်နက်အဲ့ဒီအကုသိုလ်ကာမိဆန္ဒဆိုတဲ့အညစ်အကြေးဟာအနေထိုင်သွားတယ်ဒါကတစ်ခုနောက်တစ်ခုစိတ်ရဲ့အညစ်အကြေးကလူဆိုတာအလိုကျနေရင်တစ်မျိုးအလိုမကျဘူးဆိုလို့ရှိရင်ဆိုပါစို့ကလေးတွေစိတ်ကောက်နေပြီဆိုရင်ထမင်းကျွေးလို့လည်းမရဘူးเนาะချော့ရစိတ်ပြေသွားသည့်တည်းအောင်ချော့ကြအဲ့ဒါလိုပဲလူတွေရဲ့စိတ်ထဲမှာလည်းအလိုမကျဖြစ်နေပြီစိတ်ကောက်နေပြီဆိုရင်ဗျာပါဒဆိုတဲ့ဒေါသတရားကလွှမ်းမိုးထားအဲ့ဒီဗျာပါဒဆိုတဲ့ဒေါသတရားဟာစိတ်ရဲ့အညစ်အကြေးတစ်ခုပဲအဲ့ဒီစိတ်ရဲ့အညစ်အကြေးကိုလည်းသူ့တဏ္ဍာထဲမှာတရားဆိုတာလေးဖြစ်ပေါ်လိုက်တာနဲ့တပြိုင်နက်စိတ်အလိုမကျတာတွေအကုန်ပျောက်သွားပြီးတော့အနေထိုင်ပြီးတော့ကြည်လင်သွားတယ်စัจ जा မင်းရဲ့ဗရမ ्या ယရနာထည့်လိုက်တာနဲ့ရေလေးဟာကြည်သွားတယ်လို့ကြည်သွားတယ်လို့ဒီလိုဆိုတာဟောတရားတရားနဲ့ပတ်သက်ပြောတဲ့စကားတွေကိုတတ္တာကထာစကားတရားနဲ့ပတ်သက်တဲ့စကားဟောသုတ္တန်တစ်ခုမှဆိုရင်မြတ်စွာဘုရားကတတ္တာသာဓုပဋိဋ္ဌိတာတဲ့ကိုယ်တဏ္ဍာမှာတရားတရားရှိနေတာကောင်းတယ်တရားတရားရှိနေမှာကောင်းတယ်ဘာဖြစ်လို့တော့စိတ်ကြည်နူးမှုတွေရှိနေမှာကုသိုလ်တရားတွေဆိုတာဖြစ်တာတရားရှိမှကုသိုလ်ဆိုတာဖြစ်တာဒါကြောင့်မို့တရားဝင်လာလို့စိတ်ကလေးကြီးလာပြီဆိုရင်និဝရဏဆိုတဲ့အညစ်အကြေးတွေဟာကင်းဝေးသွားကင်းဝေးသွားတဲ့အခါကျဘာလို့တော့စိတ်ကလေးကကြီးလာတယ်အဲ့ဒီကြီးလာတဲ့စိတ်ကလေးကြောင့်မို့လို့ဒါနလုပ်တယ်သီလဆောက်တည်တယ်ကမ္မထာဘာဝနာပွားများအထုတ်တယ်ဥပုသ်ဆောက်တယ်ဆိုတဲ့ကုသိုလ်ကောင်းမှုတွေဖြစ်ပေါ်တယ်စဉ်းစားကြည့်နေစိတ်အလိုမကျဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ဟာအိမ်ရှိတဲ့ဘုရားတောင်ပန်းဟိုလဲမှာမဟုတ်ဘူးရှေချမ်းတို့စီမီတို့ပန်းတို့လူတန်းမှာမဟုတ်ဘူး
စိတ်ကြီးနေမှဩဘုရားပန်းလူအောင်မှပဲရေချမ်းလေးကောင်းအောင်မှပဲစီမီလေးလူအောင်မှပဲဘုရားရှိခိုးအောင်မှပဲဆိုတဲ့အတွေးတွေစိတ်ကြီးနေတဲ့အခါမှာဖြစ်ပေါ်တတ်တဲ့အတွေးတွေပဲတရားတရားကင်းမဲ့နေလို့စိတ်မကြည်ဘူးဆိုရင်ဒီအတွေးတောင်မပေါ်နိုင်ဘူးတဲ့ဒါကြောင့်မို့လို့လောကမှာကုသိုလ်လုပ်တာအခုလိုတရားပွဲလာပြီးတရားနာသွားအောင်မယ်ဆိုတာလဲစိတ်ကြည်နေလို့လာတာအဲ့ဒီကြည်လင်းနေတဲ့တရားတရားဆိုတဲ့ဒီစိတ်ရဲ့အကြည်ဓာတ်ကလေးပေါ်လာသည့်အတွက်ကြောင့်မို့ကောင်းတဲ့အလုပ်တွေဟာလုပ်ဖြစ်တာဖြစ်တယ်ပေါ့ဒီလိုတရားတရားရဲ့စွမ်းအားတွေနဲ့ပတ်သက်ပြီးတော့တန်ဖိုးရှိပုံမြတ်စွာဘုရားကဟောတာကိုတတ္ထာကထာလို့ခေါ်တယ်အဲ့ဒီတတ္ထာကထာဆိုတဲ့ဒီစကားလုံးတစ်ခုတရားတရားနဲ့ပတ်သက်ပြီးတော့ပြောတဲ့စကားတွေဟာတရားတရားဟာအမှန်တမ်းကောင်းတယ်တရားတရားရှိသည့်အတွက်ကြောင့်ကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုလုပ်သည့်အတွက်ကြောင့်ဖြစ်လျက်ဘဝမှာရုပ်အစဉ်ကြည်လင်တယ်နော်စီစဉ်ဥစ္စာတွေကျွယ်ဝတယ်ကျမ်းမာရေးကောင်းတယ်သက်ရှည်တယ်စတဲ့တရားတရားရဲ့အကျိုးကျေးဇူးတွေကိုဟောပြောနေတဲ့အခါမှာနားထောင်တဲ့ပုဂ္ဂိုလ်တွေမှာတရားတရားကင်းမဲ့သူတရားတရားရှိသူလို့နှစ်ဦးရှိတဲ့တည်းပဲတရားအကြောင်းပြောနေလို့ရှိရင်တရားတရားကင်းမဲ့သူကဒီစကားကိုနားထောင်ရင်မှုသူကဘာဖြစ်လို့တော့သူ့မှာရှိမှမရှိတာသူ့မရှိတော့ဘာပြောလဲဒါတွေလာမပြောနဲ့နားကြီးတယ်ဒီလိုဖြစ်သွားတာနော်အဲ့တော့တရားတရားနဲ့ပတ်သက်တဲ့စကားတစ်ခုဟာတရားရှိတဲ့ပုဂ္ဂိုလ်အတွက်မှကောင်းတယ်တရားတရားမရှိတဲ့ပုဂ္ဂိုလ်အတွက်မကောင်းဘူးတဲ့စကားကောင်းမဖြစ်ဘူးအဲ့ဒါကိုမြတ်စွာဘုရားကဒီသုတ်တံမှာဘယ်လိုဟောတော့ဘယ်လိုတတိပေးတော့ဆိုအတ္တတတတတ္တကထာဒုက္ခထာအတ္တတတတရားတရားမရှိတဲ့ပုဂ္ဂိုလ်အားတရားတရားပြောပြတဲ့တရားတရားနဲ့ပတ်သက်တဲ့စကားဟာဒုက္ခထာစကားကောင်းမဖြစ်ဘူးစကားကတော့စကားကောင်းမယ်ဒါပေမဲ့တရားတရားကင်းမဲ့တဲ့ပုဂ္ဂိုလ်ကိုသွားပြီးတော့အဲ့ဒီစကားသွားပြောလို့ရှိရင်သူနဲ့ဓာတ်မတည့်ဘူးသူမကြိုက်ဘူးပေါ့ဒါလိုဆိုလိုတာပေါ့နော်အေးအဲ့ဒါကိုဘုရားကရှင်းပြတော့အတ္တတော်တတ္ထာကထာယကိစ္စမာနာယတရားတရားကင်းမဲ့နေတဲ့ပုဂ္ဂိုလ်ဟာတရားတရားနဲ့ပတ်သက်တဲ့တရားစကားတရားတရားကိုချီးမွမ်းတာတွေပြောမယ်ဆိုရင်ဘာဖြစ်လဲစိတ်ထဲမှာမကြိုက်ဘူးမကြိုက်ရုံနဲ့မကဘူးကုပ္ပတိစိတ်ဆိုးတယ်ဟောစိတ်ဆိုးလာတယ်ဗျာပိစတိမကြည်မနှက်တွေဖြစ်လာတယ်ပဋိဋ္ဌိယတိတင်းမာလာတယ်တရားတရားနဲ့ပတ်သက်တာတွေပြောရင် तू ကတင်းမာလာနားညိတယ်မပြောနဲ့ဒီလာပြီးဒီလိုဖြစ်တာတင်းမာလာဒါတွေမကဘူးကောပင်္စဒောသင်္စဘာတုကရောတိအပိစင်္စဘာတုကရောတိစိတ်ဆိုးတာမကြည်မနှက်ဖြစ်တာဒါတွေပါ तू ကထုတ်ဖော်လာတယ်နှုတ်ကလည်းထုတ်ပြောခြင်းပြောလာမယ်မျက်နှာကြီးကတင်းရင်တင်းလာမယ်ဒီလိုတွေမကျင်တတ်တာတွေကိုဖော်ပြလာလိမ့်မယ်တဲ့ဘာဖြစ်လို့တရားတရားမရှိတဲ့ပုဂ္ဂိုလ်ဟာတရားတရားနဲ့ပတ်သက်တဲ့စကားကိုနားမထောင်နိုင်တာလဲလို့ဆိုလို့ရှိရင်တဲ့အဲ့ဒီကောင်းမြတ်တဲ့အရေးချင်းတစ်ခုဖြစ်တဲ့တရားဆိုတဲ့စွမ်းအင်လေးအရေးချင်းလေးတစ်ခုသူ့တဏ္ဍာမှာ तू မတွေ့ဘူးသူ့တဏ္ဍာမှာ तू မရှိဘူးမရှိသည့်အတွက်ကြောင့်မရှိတာကိုပြောနေတဲ့အခါသူ့မရှိတဲ့ဂုဏ်ကြီးကိုချီးမွမ်းပြောနေတဲ့အခါမှာအဲ့ဒါကြောင့် तू ပီတိသောမနတမဖြစ်နိုင်ဘူးတဲ့ပီတိပမောဇ္ဇနှစ်ချိုက်ခြင်းဝမ်းမြောက်ခြင်းဆိုတာမဖြစ်ဘူးဒါကြောင့်မို့သူ့စိတ်ထဲမှာမကြည်မနှက်မနှစ်မြို့တာမဖြစ်သည့်အတွက်ကြောင့်အတ္တတတတတ္ထာကထာဒုက္ခထာဟော तू မကြည်မနှက်ဖြစ်တယ်ဒါကြောင့်မို့တရားတရားမရှိတဲ့ပုဂ္ဂိုလ်နာသွားပြီးတော့တရားတရားနဲ့ပတ်သက်တဲ့စကားပြောလို့ရှိရင်သူ့မှာနှစ်ချိုက်ကျင့်နှံ့မှုမရှိသည့်အတွက်ကြောင့်စကားကောင်းမဖြစ်ဘူးမကြားခြင်းလို့ထသွားခြင်းလည်းသွားမယ်တားမြစ်ခြင်းလည်းတားမြစ်မယ်အဲ့တော့ပြောတဲ့စကားဟာအဆုံးသတ်ခြင်းမှလည်းတတ်ရဒီလိုဆိုလိုတာပေါ့အဲ့တော့စကားကောင်းမဖြစ်တော့ဘူးလို့ရသော်ဘုရားကဒါကြောင့်တရားတရားနဲ့ပတ်သက်တဲ့တတ္ထာကထာမျိုးကိုပြောမယ်ဆိုလို့ရှိရင်
ကိုပြောတဲ့စကားကိုနားထောင်နေတဲ့ပုဂ္ဂိုလ်ဟာတရားတရားရှိတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်ဟုတ်မှပြောပါမဟုတ်တာတော့ပြောရင်တော့ကိုပြောတဲ့စကားဟာထောင်တန်တဲ့စကားပဲဖြစ်စေစကားကောင်းဖြစ်မှာမဟုတ်ဘူးလို့လူနဲ့စကားတတိထားဆိုတာအဲ့ဒါပြောနော်လူရဲ့အခြေအနေကိုကြည့်ပြီးစကားတစ်ခုပြောကြဟုတ်ပြီနောက်တစ်ခုပြောမယ်ဆိုလို့ရှိရင်တရားတရားရှိတဲ့ပုဂ္ဂိုလ်ကိုတရားနဲ့ပတ်သက်တဲ့စကားကိုပြောမယ်ဆိုလို့ရှိရင်တော့စကားကောင်းဖြစ်ပါတယ်ဒါကြောင့်မို့တတ္တကထာသူကထာတရားတရားရှိနေတဲ့ပုဂ္ဂိုလ်ကိုတရားတရားနဲ့ပတ်သက်တဲ့စကားဟာစကားကောင်းဖြစ်တယ်ဘာကြောင့်စကားကောင်းဖြစ်တာတော့ဆိုတရားတရားနဲ့ပတ်သက်တဲ့စကားကိုပြောလို့ရှိရင်တရားတရားရှိတဲ့ပုဂ္ဂိုလ်ကသူ့ကိုချီးမွမ်းနေတယ်လို့ခံစားရတယ်ဒါကြောင့်မို့လို့သူ့မှာရှိတဲ့တရားတရားတွေအကြောင်းပြောလာလို့ရှိရင်သူကနားဆိုင်ပြီးတော့ထောင်းတယ်ဒီဟာနဲ့ပတ်သက်ပြီးမကြေမနပ်မဖြစ်ဘူးနော်မကြေမနပ်မဖြစ်ရုံနဲ့မကဘူးအဲ့ဒီတရားဆိုတဲ့ကောင်းမြတ်တဲ့အရေးချင်းတွေသူ့တဏ္ဍာမှာသူရှိထားတာဖြစ်သောကြောင့်ဒီစကားကြားလိုက်ရရင်ပဲသူကပီတိတွေဗမောဇာတွေဝမ်းမြောက်မှုတွေနှိမ့်ချမှုတွေသူ့တဏ္ဍာမှာဖြစ်လာဒါကြောင့်တရားတရားရှိသူအတွက်တရားနဲ့ပတ်သက်တဲ့စကားဟာစကားကောင်းဖြစ်ပါတယ်လို့မြတ်စွာဘုရားဒီလိုဟောတာဒါကြောင့်မို့တတ္တကထာကိုပြောတော့မယ်ဆိုလို့ရှိရင်တရားတရားနဲ့ပတ်သက်ပြောမယ်ဆိုရင်တရားတရားရှိတဲ့ပုဂ္ဂိုလ်ထံမှာရွေးပြီးပြောပါတခြားနေရာမှာတရားတရားမရှိတဲ့ပုဂ္ဂိုလ်ကိုသွားမပြောပါနဲ့သွားပြောလို့ရှိရင်အဲ့ဒီစကားရဲ့အကျိုးသက်ရောက်မှုထိရောက်မှုဆိုတာရှိမှာမဟုတ်ဘူးလို့ဒီလိုခွဲခြားပြီးတော့နားလည်ဖို့မြတ်စွာဘုရားဒီလိုဟောတာနော်နောက်တစ်ခါဒီအတိုင်းပဲနောက်စကားတစ်ခုကပါတော့ဆိုရင်သီလကထာကိုကျင့်သီလနဲ့ပတ်သက်ပြီးတော့ပြောတယ်အေးသီလရှိတဲ့ပုဂ္ဂိုလ်ဟာသီလံသက်ခတသောပန္နလူပြည်နတ်ပြည်ဆိုတဲ့ကောင်းတဲ့ဘုံတွေကိုသွားဖို့အတွက်ကိုကျင့်သီလဟာလေကားလိုပဲအင်ဓမ္မတန်မိုးရှိတယ်ကိုကျင့်သီလရှိလို့ရှိရင်ကိုကျင့်သီလဆိုတဲ့လေကားပေါ်မှာဆောင်းနှန်းထိပ်ကားကြီးကနေတက်သွားလို့ရှိရင်နတ်ပြည်နတ်ချမ်းသာဆိုတာအလွယ်ကလေးပဲရတယ်ဒါကြောင့်မို့ကိုကျင့်သီလဟာလွန်တန်မိုးရှိတယ်သီလအကြောင်းတွေပြောလူရဲ့တန်မိုးဟာကိုကျင့်သီလပဲကိုကျင့်တရားကောင်းခြင်းဟာဖျားစုစုချီးမွမ်းအပ်တဲ့တရားတွေဖြစ်လို့အလုံးမဲ့တန်မိုးကြီးမားလာတယ်သီလံယောဂိတလင်္ကာရောသီလံယောဂိတမန္တနံသီလေဟိလင်္ကတောယောဂီမန္တနေအက္ကတံကတောလောကမှာလူတွေစိတ်ရွှေယရနာတွေဆင်ကြတယ်အဲ့ဒီစိတ်ရွှေယရနာတွေဟာနော်တခါတရံမှသာတင့်တော်ဆင်လို့လှတယ်လို့ယူဆတယ်အမြဲတမ်းစိတ်ရွှေယရနာဆင်လို့တင့်တယ်တာမဟုတ်ဘူးဘလောက်ပဲစိတ်ရွှေယရနာတွေထင်ဆင်ထားတာလူရဲ့အယုတ်ဆင်းဟာတင့်တယ်လာမှုမရှိဘူးတဲ့အေးဘာစိတ်ရွှေယရနာမှမဆင်ဘူးကိုကျင့်သီလရှိတဲ့ပုဂ္ဂိုလ်ကိုကြည့်လိုက်အမြဲတမ်းစက်တည်ရှိနေဒါကြောင့်မို့သီလံယောဂိတလင်္ကာရောကမ္မထာအလုပ်ကိုအားထုတ်နေတဲ့ပုဂ္ဂိုလ်ဟာကိုကျင့်သီလပြည့်စုံတာနဲ့တပြိုင်တည်းအစဉ်တစားဆင်ထားသလိုပဲသီလံယောဂိတမန္တနံတကယ်ကိုလှပတဲ့စေတနာတစ်ခုပဲသီလေဟိလင်္ကတောယောဂီမန္တနေအက္ကတံကတောသီလတစားနဲ့ဆင်ထားတဲ့ပုဂ္ဂိုလ်ဟာချီးမွမ်းเสียအလွန်ကောင်းတယ်အစဉ်တစားတွေထဲမှာသီလနဲ့တူတဲ့အစဉ်တစားဆိုတာတူတဲ့အစဉ်တစားမျိုးအခြားမှာမရှိနိုင်ဘူးလို့အဲ့ဒါလို့မြတ်စွာဘုရားသီလနဲ့ပတ်သက်ပြီးတော့ချီးမွမ်းပြောကြားမှုတွေကိုသီလကထာလို့ခေါ်တယ်နော်သီလဟာဘလောက်တန်ဖိုးရှိတယ်ဘလောက်အရေးပါတယ်ဆိုတာကိုထိုသုတ်တန်နေမှာမြတ်စွာဘုရားသီလံယာဝဇရာတာဓုတဲ့ကိုကျင့်သီလဆိုတာဟာအိုသည်ထိအောင်ကောင်းတဲ့တရားတစ်ခုပဲနော်အိုသည်ထိအောင်ကောင်းတဲ့တရားတစ်ခုဘယ်လိုကောင်းလို့ဆိုစဉ်းစားကြည့်လေလောကလူတွေဟာအဝတ်ဆန်းဝတ်ကြတယ်
မိမိတို့ဝတ်စားတဲ့ဒီဇိုင်းသို့မဟုတ်နော်အသွေးအရာအစင်တစားတစ်ခုဝတ်တယ်ဆိုတာကလေးဝတ်တဲ့အစင်ကတစ်မျိုးလူလက်ပိုင်းဝတ်တဲ့အစင်ကတစ်မျိုးလူကြီးတွေဝတ်တဲ့အစင်ကတစ်မျိုးလူကြီးဝတ်တဲ့အစင်ကိုကလေးလေးဝတ်ရင်ဒီကောင်လေးကယူးချောင်ရောင်နဲ့တူပါတဲ့အဖိုးကြီးစင်ကြီးအဖွားကြီးစင်ကြီးဝတ်ထားတယ်ဆိုပြောခံမှာပဲနော်တခါအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ကကလေးတွေဝတ်တဲ့အဝတ်မျိုးဝတ်ထားပြန်လို့ရှင်အေးဒီအဖိုးကြီးကလည်းတေကနီးမှတငယ်ပြန်နေတာလို့ပြောခံရမှာပဲပြောခံရမှာဆိုလိုတာကအဝတ်အစားဆိုတာသူ့အရွယ်နဲ့သူဆင်မရင်တယ်နော်အရွယ်မရွေးရင်တာမဟုတ်ဘူးကိုကျင့်သီလကြတော့အဲ့ဒါလို့မဟုတ်ဘူးတဲ့ကလေးလေးကစောင့်လဲအော်တော်လိုက်တာကလေးပေါက်စားလေးသီလတွေလုံးကျုံပါပြီတဲ့ချီးမွမ်းခံရလူလိုက်ပိုင်းကစောင့်ရှောက်ရင်လဲအော်တော်လိုက်တာပျော်ပါတဲ့အရွယ်မှာအပျော်ပါးတွေလျှော့ပြီးသီလဆောင်ပေါ်ရပါပြီတဲ့အသက်အရွယ်ကြီးတဲ့အခါလဲအော်ဂုဏ်တည်ရှိလာပါပြီတဲ့အသက်အရွယ်နဲ့လိုက်အောင်ကိုချင်းသီလတွေကောင်းပါပြီတဲ့ဆိုပြီးဟောသီလဆိုတဲ့အစင်တစားကြတော့လူတိုင်းကလက်ခံပြီးအရွယ်မရွေးချီးမွမ်းပွဲရနေတာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကိုချင်းသီလဆိုတာအိုဒီထိအောင်ကောင်းတယ်လို့ဒီလိုခေါ်တာအဲ့ဒီကိုချင်းသီလနဲ့ပြည့်စုံတာဟာလူရဲ့တန်ဖိုးပဲအသက်တရားရှည်ပြီမဲ့လို့ကိုချင်းသီလမရှိဘူးဆိုရင်တန်ဖိုးမရှိဘူးတနေ့တရက်တင်အသက်ရှင်ပြီမဲ့လို့ကိုချင်းသီလနဲ့အသက်ရှင်မယ်ဆိုရင်ချီးမွမ်းတိုက်ပါပြီတယ်လို့အဲ့ဒါလို့ကိုချင်းသီလကိုမြင့်တင်ပြီးတော့မြတ်စွာဘုရားဟောထားတာသာသနေကုလပုဒ္ဒနာပဋိဋ္ဌာနတ္ထိယံဝိတံလောကမှာသာသနာမှာကိုချင်းသီလဖယ်လိုက်လို့ရှိရင်ယတ္တိယဆိုတာမရှိနိုင်ဘူးဒါကြောင့်မို့ကိုချင်းသီလပေါ်မှာတီမအလုံးဂုဏ်တည်တွေအခုတည်တယ်ဒီလိုဆိုရင်လောကမှာရနိုင်တဲ့ကုသိုလ်ကောင်းမှုတွေမှန်သမျှကိုချင်းသီလရှိမှရတန်ဖိုးရှိတဲ့ရှင်သေးစီဟာသင်္ကီရွှေခွက်မှသာရှိတယ်ဆိုတာလိုပဲတည်နိုင်တယ်ဆိုတာလိုပဲကုသိုလ်ကောင်းမှုတွေဖိုးတန်တဲ့ကုသိုလ်ကောင်းမှုတွေမှန်သမျှကိုချင်းသီလရှိမှကိုချင်းသီလမရှိဘူးဆိုလို့ရှိရင်နော်ဘာနဲ့တူတော့ဆိုရင်ရှေးမလုံးနဲ့အိုးထဲမှာရေထည့်တယ်လို့ပဲရှို့ကြသွားမှာပဲဒါမှမဟုတ်ကိုချင်းသီလဟာလွန်တမိုးရှိတယ်လို့ကိုချင်းသီလနဲ့ပတ်သက်ပြီးတော့ဒီလိုဟောတာမြတ်စွာဘုရားကိုချင်းသီလကိုတမိုးထုံးပြီးတော့ဟောတယ်အဲ့ဒါလို့သီလနဲ့ပတ်သက်တဲ့သီလကထာစကားမျိုးတွေကဘယ်လိုပုဂ္ဂိုလ်တွေကမှနှစ်ချိုက်ပြီးဘယ်လိုပုဂ္ဂိုလ်ကမနှစ်ချိုက်တုံးဆိုသီလမရှိတဲ့ပုဂ္ဂိုလ်နာသွားပြီးတော့သီလအကြောင်းတွေပြောမယ်ဆိုမယ်ဆိုလို့ရှိရင်နော်ဒုသီလတသီလကထာဒုက္ခထာသီလမရှိတဲ့ပုဂ္ဂိုလ်ကိုသီလနဲ့ပတ်သက်တဲ့စကားသွားပြောလို့ရှိရင်ဒုက္ခထာစကားကောင်းမဖြစ်ဘူးအဲ့တော့ဘယ်လိုပုဂ္ဂိုလ်မှစကားကောင်းဖြစ်တော့ဆိုရင်သီလဝန္တတသီလကထာဒုက္ခထာသီလရှိတဲ့ပုဂ္ဂိုလ်ရှေ့မှာသီလနဲ့ပတ်သက်တဲ့စကားပြောမှစကားကောင်းဖြစ်တယ်။ဘာကြောင့်လဲဆိုရင်သီလမရှိတဲ့ပုဂ္ဂိုလ်ကသီလနဲ့ပတ်သက်တဲ့စကားပြောရင်သူစိတ်တူတယ်။မလိုချင်ဘူးမနှစ်သက်ဘူးမကြိုက်ဘူး။သီလရှိတဲ့ပုဂ္ဂိုလ်ကြတော့သီလအကြောင်းချီးမွမ်းပြောကြားလို့ရှိရင်သူကိုယ်တိုင်ပြည့်စုံတဲ့သီလဆိုတော့အဗ္ဗဓမ္မတန်ဖိုးထားပြီးသီလရှိတဲ့အကြောင်းပြောတဲ့သီလကထာစကားကိုနားထောင်ပြီးသူ့မှာပီတိတွေဖြစ်ရတယ်။ဒါကြောင့်မို့လို့သူ့အတွက်ကတော့စကားကောင်းပဲဒီလိုဆိုတာပေါ့နော်အေးဒါကြောင့်မို့မြတ်စွာဘုရားကသီလကထာဆိုတဲ့သီလရှိတဲ့စကားသီလအကြောင်းပြောခြင်းတယ်ဆိုလို့ရှိရင်လည်းသီလရှိတဲ့ပုဂ္ဂိုလ်ကိုပဲပြောပါသီလမရှိတဲ့ပုဂ္ဂိုလ်ကိုတော့မပြောပါနဲ့တော့ပြောလို့ရှိရင်စကားကောင်းမဖြစ်ဘူးကိုပြောတဲ့စကားအဆုံးသတ်ခြင်းမှလည်းတတ်မယ်အပြစ်ပြောခံရခြင်းလည်းပြစ်ခံမယ်ဒီလိုဆိုလိုတယ်ပေါ့နော်အေးဒါကြောင့်မို့လို့လူနဲ့စကားဟာအခုလိုပိုင်းခြားပြီးတော့မှတ်သားပြီးစကားဆိုတာစကားကောင်းဖြစ်အောင်ပြောရမယ်လို့ဒီလိုဆိုတာဟောနောက်တစ်ခုကတုဒ္ဒကထာတုဒ္ဒကထာဘုဒ္ဓရဲ့တန်ဖိုးတွေကိုပြောတာတုဒ္ဒဟုသော
ဘောဓုတဆိုတဲ့လက်နဲ့ကင်ဆောင်ထားတဲ့ပုဂ္ဂိုလ်ဟာအကုသလံပဇေတိကုသလံဘာဝေတိတာဝိဇ္ဇံပရိဝိဇေတိအနဝိဇ္ဇံခဏတိတိတုဒ္ဒဆိုတဲ့အကြောင်းမြင်ဘောဓုတလက်နဲ့ကင်ဆောင်ထားတဲ့ပုဂ္ဂိုလ်တရားဟာအကုသိုလ်ကိုဖယ်လှန်နိုင်ပြီးကုသိုလ်တရားတွေကိုရယူနိုင်တယ်အပြစ်ကင်းတာတွေကိုရှောင်ကျဉ်ပြီးတော့အပြစ်ကင်းတဲ့တရားတွေကိုရယူနိုင်တယ်တုဒ္ဒဆိုတာအမှန်တမ်းအရေးကြီးတယ်အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးခွဲခြားသိပြီးတုဒ္ဒရှိတဲ့ပုဂ္ဂိုလ်ဟာကောင်းတာကိုသာရအောင်ယူနိုင်တဲ့စွမ်းရည်တတ်သိရှိတယ်ဒါကြောင့်မို့လူတိုင်းတုဒ္ဒဆိုတာရှိရမယ်တုဒ္ဒနဲလို့ရှိရင်ဘာဖြစ်လဲအပတုဒ္ဒယံပုရိသောပလိပတ်တော်ဝဇီရတိမြတ်စွာဘုရားကတုဒ္ဒမရှိတဲ့ပုဂ္ဂိုလ်ဟာတဲ့ဒီအလုံးမလုံးနိုင်လို့လွတ်ထားတဲ့နွားကြီးခြုံနေမြက်တွေစားရင်ကနေပြီးတော့ခန္ဓာကိုယ်ကြီးဝါနေတယ်နော်ပလိပတ်တော်ဝဇီရတိဘေးမဲ့လွတ်ထားတဲ့နွားကြီးဟာအလကားသာအသာတိုးပြီးမန္တာနိတတ္တဝဋ္ဌန္တိပညာတတ္တနာဝတ္တိအသားတွေသာတိုးပြီးတော့အသိပညာမတိုးဘူးတဲ့ဒါကြောင့်မို့လို့တုဒ္ဒရှိအောင်လုပ်ရမယ်တုဒ္ဒမရှိဘူးဆိုလို့ရှိရင်တော့ကောင်းကျိုးချမ်းသာတွေရမှာမဟုတ်ဘူးအသိပညာတွေတိုးမှာမဟုတ်ဘူးလို့ဒီလိုဟောတာအဲ့ဒီတုဒ္ဒကထာနဲ့ပတ်သက်လာလို့ရှိရင်တုဒ္ဒမရှိတဲ့ပုဂ္ဂိုလ်ကိုဥပမာမဲ့စာမတတ်တဲ့ပုဂ္ဂိုလ်သွားပြီးတော့စာစကားပြောမယ်ဆိုရင်ရံဖြစ်ခြင်းနဲ့ရံဖြစ်မှာပဲနားထောင်ခြင်းမှလည်းနားထောင်မှာပဲဒီလိုဆိုလိုတာပါတုဒ္ဒဆိုတဲ့စာစကားပေစကားပြောတာဟာစာတတ်တဲ့ပုဂ္ဂိုလ်ပြောပါမှသူကဒါဟာလက်ခံပြီးတော့သူကျင့်တတ်တဲ့စကားဖြစ်လို့စကားကောင်းဖြစ်တယ်ဒါကြောင့်မို့အပ္ပတုဒ္ဒသတုဒ္ဒကထာဒုက္ခထာတုဒ္ဒမရှိတဲ့ပုဂ္ဂိုလ်ဒါနာသွားပြောတဲ့တုဒ္ဒကထာဟာစကားကောင်းမဖြစ်ဘူးတဲ့ဘဟုတုဒ္ဒသတုဒ္ဒကထာတုကထာဘဟုတုဒ္ဒရှိတဲ့ပုဂ္ဂိုလ်ပြောမှဒီတုဒ္ဒကထာဆိုတဲ့တုဒ္ဒနဲ့ပတ်သက်တဲ့စကားဟာစကားကောင်းဖြစ်တယ်လို့မြတ်စွာဘုရားဒီလိုရှင်းပြတာနော်ဒါကြောင့်မို့လို့ဒီနေရာမှာလည်းပဲလူနဲ့စကားခွဲခြားပြီးတော့သိဖို့လိုတယ်ပေါ့စာစကားပေစကားပြောကြလို့ရှိရင်ဘောဓုတ္တရှိတဲ့လူအချင်းချင်းပဲပြောရလုံးဝတုဒ္ဒမရှိတဲ့ပုဂ္ဂိုလ်ကြားသွားမပြောလေနဲ့ချီးမွမ်းခံရမှလည်းမဟုတ်ဘူးနှစ်သက်ကျေနပ်မှုကိုလည်းရမှာမဟုတ်ဘူးလို့ဒီလိုဆိုလိုတယ်ပေါ့နောက်စကားတစ်ခုကတော့စာကကထာလို့ခေါ်တယ်လူရေးတန်းရေးနဲ့ပတ်သက်တဲ့စကားလူရေးတန်းရေးနဲ့အိမ်မှာနေတယ်ဆိုလို့ရှိရင်နှမျောဝန်တုံမှုဆိုတဲ့မစ္စရိယတရားကိုဖယ်ရှားပြီးတော့ပေးဖို့ကံဖို့အစဉ်သင်းဖြစ်နေတဲ့မௌဒ္ဒစာကီလွတ်လွတ်ကျွတ်ကျွတ်စွန့်ကြဲတိုင်းယာစယောဟောတောင်းတဲ့ပုဂ္ဂိုလ်တွေအတွက်နော်တောင်းလို့လွယ်ကူတယ်ပယတပါဏိလက်ဟာပေးဖို့ကံမှုအတွက်အစဉ်သင်းဆေးကြောထားသလိုဖြူစင်တဲ့လက်ရှိသူဖြစ်တယ်လို့စာကားနဲ့ပတ်သက်ပြီးတော့နော်စွန့်ကြဲပေးကံလူဒဏ်တတ်တဲ့ပုဂ္ဂိုလ်ရဲ့လက်ဟာအရာခတ်သိမ်းကိုရယူနိုင်တဲ့စွမ်းရည်တတ္တိရှိတဲ့လက်ဖြစ်တယ်နော်အဲ့ဒါကြောင့်မို့လို့စွန့်ကြဲပေးကံလူဒဏ်ခြင်းဆိုတာဟာအလွန်တန်ဖိုးရှိတဲ့ကုသိုလ်တစ်မျိုးပဲလို့မြတ်စွာဘုရားကစာကားနဲ့ပတ်သက်ပြီးတော့ဒီလိုချီးမွမ်းစကားပြောတယ်ဒီကနေ့ခေတ်ချမ်းသာကြွယ်ဝနေကြတဲ့ပုဂ္ဂိုလ်တွေဟာတစ်ချိန်တုန်းကစာကားလို့ဆိုတဲ့စွန့်ကြဲမှုတွေကိုပြုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေနတ်ပြည်ရောက်ပြီးနတ်ချမ်းသာခံစားနေရတဲ့ပုဂ္ဂိုလ်တွေဟာလည်းစာကစွန့်ကြဲမှုပြုခဲ့တဲ့ပုဂ္ဂိုလ်တွေကြီးပဲအလွယ်တကူကြွယ်ဝချမ်းသာနေတဲ့ပုဂ္ဂိုလ်တွေလောကမှာရှိတယ်လေဒါကကိုကြိုးစားလို့ကိုချမ်းသာတာပါလို့တချို့ကပြောကောင်းပြောလိမ့်မယ်သို့တော့စဉ်းစားကြည့်လေကိုကြိုးစားလို့ကိုရတယ်ဆိုတာမရှိဘူးမဟုတ်ဘူးရှိတယ်သို့တော့လူတွေကြည့်လူဘဝဝင်လာတဲ့အချိန်မှာတယောက်နဲ့တယောက်မတူတယောက်ကဆင်းရဲတဲ့မိသားစုတွေရောက်သွားမွေးတယ်တယောက်ကချမ်းသာတဲ့မိသားစုတွေမှာသွားမွေးတယ်ဘာဖြစ်လို့ဒီလိုဖြစ်ရလဲဆင်းရဲတဲ့မိသားစုတွေသွားမွေးတဲ့ပုဂ္ဂိုလ်ကတစ်ချိန်တုန်းကစာကဆိုတာမလုပ်ခဲ့တာပေါ့ချမ်းသာတဲ့မိသားစုတွေသွားပြီးတော့လူဖြစ်တဲ့ပုဂ္ဂိုလ်ကတစ်ချိန်တုန်းကလူမှုတန်းမှုဆိုတဲ့စာကတရား
ကြိုးစားအထောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တာပေါ့အဲ့ဒါကြတော့ကိုလုံးလို့ရတာမဟုတ်ဘူးနော်ကံတရားကနေခွဲခြားပြီးတော့ပို့တာလုံးလို့ကိုယ်တိုင်ရွေးရမယ်ဆိုရင်ချမ်းသာတဲ့မိဘပဲရွေးမှာပေါ့လူတိုင်းဟာတဲကုတ်သေးပဲရွေးမလဲတိုက်ပေါ်ပဲရွေးမှာပေါ့သို့တော့အဲ့ဒါလိုလုံးလို့ရလားဆိုမရဘူးကံကနေပြီးတော့စီမံဖန်တီးပေးလိုက်တဲ့အတိုင်းဆင်းရဲတာတို့ချမ်းသာတာတို့ဒီလိုဖြစ်တယ်ပေါ့ဒါကြောင့်မို့စာခနဲ့ပတ်သက်ပြီးကြည့်မယ်ဆိုရင်အေးလောကမှာစာခဆိုတဲ့တရားဟာကောင်းကျိုးချမ်းသာတွေပြည့်ဝပြီးစိစိမ်ဥစ္စာကြွယ်ဝခြင်းကိုဖြစ်ပေါ်စေတတ်တယ်လို့စာခလူမဲ့တန်းမဲ့လူတတ်တန်းတတ်တဲ့ပုဂ္ဂိုလ်တွေကိုအခုလိုစာခကထာနဲ့ပတ်သက်ပြီးတော့ချီးမွမ်းပြောကြအဲ့ဒါလို့ချီးမွမ်းပြောကြတဲ့အခါမှာမစ္စရိတစာခကထာဒုက္ကထာနှမျိုးဝန်တူတတ်တဲ့ပုဂ္ဂိုလ်ကိုစွန့်ကြဲဖို့ဆိုတာမျိုးသွားပြောလို့ရှိရင်တော့စကားကောင်းမဖြစ်ဘူးတဲ့သူကမှမပေးခြင်းမကမ်းခြင်းမလှူခြင်းနှမျိုးဝန်တူနေတာဖြစ်တော့လှူရေးတန်းရေးကိုလာပြောမယ်ဆိုရင်သူကရန်ဖြစ်မှာပဲကျင့်တတ်မှာမဟုတ်ဘူးဒါကြောင့်မို့စာကကထာဟာလူတိုင်းအတွက်စကားကောင်းမဖြစ်ဘူးတဲ့ဘယ်လိုပုဂ္ဂိုလ်များစကားကောင်းဖြစ်တော့ဆိုရင်စာကဝတ္တောစာကကထာဒုက္ကထာအေးလူလို့တန်းလို့အမြဲတမ်းရေရောပြီးလူလေးတန်းလေးဝါသနာကြီးတဲ့ပုဂ္ဂိုလ်ကိုလူရေးတန်းရေးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်တော့သူလူခဲ့တဲ့စာကတမ္ပရာဆိုတဲ့ဒီကိုချင်းတရားသူလုပ်ခဲ့တဲ့စာကတရားကိုသူကအာယုပြုတ်ပြီးတော့ပီတိတွေဖြစ်တယ်ပါမောဇ္ဇဆိုတဲ့ဝမ်းမြောက်မှုတွေဖြစ်တယ်ဒါကြောင့်မို့အဲ့ဒီပုဂ္ဂိုလ်ပြောမှစာကကထာဆိုတဲ့စကားဟာစကားကောင်းဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောတာပေါ့ဟောနောက်ဆုံးတစ်ခုကတော့ဘာလဲပညာကထာအသိပညာရဲ့တန်ဖိုးနဲ့ပတ်သက်ပြီးပြောကြတယ်ပညာဟိတိဋ္ဌလောကတမေလောကမှာပညာဟာအကောင်းဆုံးပဲဟောပညာသမားတွေကပညာကိုတန်ဖိုးထားဥစ္စာရဏနဲ့ပညာဘယ်ဟာကကောင်းလဲဘယ်ဟာကပိုကောင်းတယ်လဲလို့မေးတဲ့အခါဥစ္စာကပိုကောင်းတယ်လို့ပြောတဲ့လူရှိတယ်ပညာပိုကောင်းတယ်လို့ဖြစ်တယ်သီရိမန္တဆတ်မှာမောဟတထာနဲ့ဉာဏ်နဲ့အမတ်ကြီးတွေဆွေးနွေးပြောကြတဲ့အခါမှာမောဟတထာကပညာဟာတန်ဖိုးရှိတယ်လို့ပြောတယ်ဉာဏ်နဲ့အမတ်ကြီးတွေကပညာတဲ့ပိုတန်ဖိုးကြီးတာကသီရိလို့ဆိုတဲ့ဓနကုံယာရုကုံတွေကပို့ပြီးတော့တန်ဖိုးရှိတယ်ဆိုပြီးတော့ပြောကြနောက်ဆုံးတော့ပညာကတန်ဖိုးရှိတယ်ဆိုတာကိုလက်ခံလိုက်ရဘာဖြစ်လို့တုံးဆိုရင်လောကမှာပညာအရှိဆုံးပုဂ္ဂိုလ်ဟာဘယ်သူလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားလောကပညာအရှိဆုံးပုဂ္ဂိုလ်ဖျားပြီးလို့ရှိရင်ပထမနေရာရတဲ့ပုဂ္ဂိုလ်ကဘယ်သူတုံးဆိုရင်တကိုးရှင်မဟုတ်ဘူးပညာရှိတဲ့ရှင်သာရိပုတ္တရာလိုအသိပညာကျွယ်ဝတဲ့ပုဂ္ဂိုလ်မျိုးဟာဖျားပြီးရင်ပထမနေရာမှာရတဲ့ပုဂ္ဂိုလ်တဲ့ဒါကြောင့်မို့လို့လောကမှာပညာဟာအမြဲတမ်းတန်ဖိုးရှိပညာနရဏံယတနံအသိပညာဟာလူတို့အတွက်ယရဏပါပဲလို့ဒီလိုပညာကိုတန်ဖိုးထားပြီးတော့လူလောကမှာလည်းကြည့်လေပညာကိုတန်ဖိုးထားပြီးတော့ပြောကြလူလောကမှာကြည့်မွေးလာတာနဲ့တပြိုင်တည်းလူတွေဟာမလုပ်ကြပညာရှာကြပညာသင်ကြမိသားစုတိုင်းမိမိတို့သားသမီးတွေကိုကြောင်းပို့ကြမလုပ်ဖို့လေပညာရှာဖို့အဲ့ဒီပညာလောကီပညာတောင်မှဤမြကြိုးစားရတယ်ဆိုရင်ဒီတဲ့တန်ဖိုးရှိတဲ့လောကုတ္တရာပညာဆိုရင်မပြောနဲ့တော့ပညာရှိမှသူကအရာရာကိုခွဲခြားသိနိုင်တယ်ဆင်ញင်သုံးသပ်နိုင်တယ်ပညာမရှိတဲ့ပုဂ္ဂိုလ်တွေဟာဆင်ញင်သုံးသပ်နိုင်ခြင်းမရှိဘူးတဲ့ဒါကြောင့်မို့လို့ဒီပညာနဲ့ပတ်သက်ပြီးတော့ချီးမွမ်းပြောကြတဲ့အခါမှာလည်းပဲပညာမဲ့တဲ့ပုဂ္ဂိုလ်တွေကိုပညာအကြောင်းသွားပြောလို့ရှိရင်စိတ်ဆိုးတယ်သူတို့ကဘာဖြစ်လို့လဲသူ့မှာပညာမှမရှိတာအေးဒါကြောင့်မို့လို့ဒုပညာတပညာကထာဒုက္ကထာပညာမရှိတဲ့ပုဂ္ဂိုလ်ကိုပြောတဲ့ပညာနဲ့ပတ်သက်တဲ့စကားဟာစကားကောင်းမဖြစ်ဘူးတဲ့ပညာဝတ္တောပညာကထာသူကထာပညာရှိတဲ့ပုဂ္ဂိုလ်ကိုပြောတဲ့
ပညာနဲ့ပတ်သက်တဲ့စကားကမှစကားကောင်းဖြစ်တယ်ဟောစကားဟာဘလောက်ကောင်းတဲ့စကားပဲဖြစ်ဖြစ်ပုဂ္ဂိုလ်ကကောင်းမှပုဂ္ဂိုလ်စကားကောင်းဆိုတာဖြစ်တယ်ဆိုတာဒီသုတ်တံကဒီလိုမြတ်စွာဘုရားကဟောကြားခဲ့တာဖြစ်ပါတယ်အေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ပုဂ္ဂိုလ်ခွဲခြားပြီးတော့သိဖို့လိုတယ်ပုဂ္ဂိုလ်၅မျိုးအကျဉ်းအချင်းခွဲခြားသိပဲဆိုရင်ဒီပုဂ္ဂိုလ်ဟာတရားတရားရှိတဲ့ပုဂ္ဂိုလ်လားတရားတရားမရှိတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ဟာကိုချင်းသီလရှိတဲ့ပုဂ္ဂိုလ်လားမရှိတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ဟာသုဒ္ဓရှိတဲ့ပုဂ္ဂိုလ်လားသုဒ္ဓမရှိတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ဟာနှမျောဝန်တိုတဲ့ပုဂ္ဂိုလ်လားစွန့်ကြဲမှုရှိတဲ့ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ဟာပညာမဲ့တဲ့ပုဂ္ဂိုလ်လားပညာရှိတဲ့ပုဂ္ဂိုလ်လားဆိုတာခွဲခြားသိပြီးတော့တရားနဲ့ပတ်သက်တဲ့စကားသီလနဲ့ပတ်သက်တဲ့စကားစာသုဒ္ဓနဲ့ပတ်သက်တဲ့စကားစာကနဲ့ပတ်သက်တဲ့စကားပညာနဲ့ပတ်သက်တဲ့စကားကိုသီလတရားရှိသူသီလရှိသူသုဒ္ဓရှိသူစာကရှိသူပညာရှိတဲ့ပုဂ္ဂိုလ်မျိုးပြောမှသာလင်စကားကောင်းဖြစ်တယ်တဲ့အဲ့ဒါလို့မဟုတ်ဘဲနဲ့တခြားပုဂ္ဂိုလ်သွားပြောလို့ရှိရင်စကားကောင်းမဖြစ်ဘူးလို့မြတ်စွာဘုရားရဲ့သွန်သင်ဆုံးမချက်ကိုနာယူမှတ်သားကြရဖို့ပဲအေးတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဒုက္ခထာသုတ်လာမြတ်စွာဘုရားရဲ့သွန်သင်ဆုံးမချက်ဟာမိမိတို့ရဲ့နေ့စဉ်ဘဝမှာကိုပြောတဲ့စကားသည်တန်ဖိုးရှိတဲ့စကားတစ်ခုဖြစ်ဖို့ရာအတွက်လူနဲ့စကားခွဲခြားပြီးတတိထထဖို့အရေးကြီးတယ်ဆိုတာကိုနာယူမှတ်သားကြပြီးမိမိပြောတဲ့စကားသည်စကားကောင်းပင်ဖြစ်တော်လဲနာယူတဲ့ပုဂ္ဂိုလ်ကကောင်းမှမိမိပြောတဲ့စကားဟာစကားကောင်းဖြစ်တယ်လူတိုင်းအတွက်စကားကောင်းမဖြစ်ဘူးဆိုတာကိုတတိထားပြီးပြောရေးဆိုတာနဲ့ပတ်သက်ပြီးလိမ္မာရေးချရှိအောင်ကြင်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝဲငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွေးမဲ့ဩသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြတ်ဖြူစင်အေးကြည်နှင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခဝေဒနာစင်ထာဝရအေမြจิตတာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလိုက်တာဝန္တာရွှေမျိုးဝမုံလူလျက်ကြည်နူးပွဲကြုံဖူးပွေးညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြပီတိတည်ဟုသောယနန်တို့သည်ဘဝယံဒုကောင်းစွာမဲ့တွေကြိုင်လိုက်၍နေကြပါစေကုန်တည်း